ကျွန်တော်တို့ကျောင်းသားကောင်းဆောင်တွေကိုဒီကောင်တွေဖမ်းဆီးပြီးတော့တောင်းတဲ့ဂျပန်ဝင်တွေလုပ်နေရတဲ့ရှိပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာပြောချင်တာဒီကောင်တွေဖမ်းဆီးပြီးတော့တောင်းတဲ့ဂျပန်ဝင်တွေလုပ်နေရတဲ့ရှိပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာပြောချင်တာဒီကောင်တွေဖမ်းဆီးပြီးတော့တောင်းတဲ့ဂျပန်ဝင်တွေလုပ်နေရတဲ့ရှိပါတယ်အဲ့တော့ကျွန်တော်ဒီနေရာမှာပြောချင်တာဒီကောင်တ